ရှက်တို့ထွက်သွားတယ်လေအဖေဒူဝန်ချေကြီးခါချဲတာဘဝရဲ့လမ်းပြကျအဖေရောက်ရဘဝတစ်ပါးမှာအလှတရားတွေနဲ့ပြည့်စည်စိတ်ချကထွက်သွားတဲ့အဖေအိမ်မရတဲ့ညာလေးရဲ့ရှင်ဘလို့လူဖြေရမလဲအဖေနွမ်းလို့ကျွေးသားတို့ရှင်ကဘာနွေအဖေခေါ်လည်းမကြောက်လည်းမကြပြီပဲအရှက်တို့ထွက်သွားတယ်လေအဖေဒူဝန်ချေကြီးခါချဲတာဘဝရဲ့လမ်းပြကျအဖေရောက်ရဘဝတော်မှာအလှတရားတွေနဲ့ပြည့်စေစိတ်ချကထွက်သွားတဲ့အဖေအိမ်မရတဲ့ညာလေးရှိဘလို့တွေဖြေရမလဲအဖေနွမ်းလို့ကျွေးသားတို့ရှင်ကဘာနွေအဖေဆွတ်သွားတဲ့ဒီမိသားစုလေးကိုလူဘဝလည်းမျက်နှာမညိုအောင်စာရဖို့တူလို့ချူသာပါမယ်အဖေရှိစင်လုံးကတာမိုက်ခဲ့ဆိုခဲ့တဲ့မြတွေအဖေခွင့်လို့ပါတော့တာကြောပါနဲ့အဖေတာကြောပါရဲ့အဖေပြုတ်တဲ့မြတန်းနာကုသိုလ်အမြပေးဝေအဖေရှောင်းရဘဝကတာဒုက္ခပါအဖေ